စီးရီးယားနိုင်ငံက IS ဖွဲ့ရဲ့ထိန်းချုပ်မှုအောက်မှာ၃နှစ်ကြာခါးစည်းခံထားခဲ့ရတဲ့ဒီယာအဇွာမျိုးကိုဒီလအစိုးပိုင်းကအစိုးရတက်ပြီးပြန်လည်သိမ်းပိုင်နိုင်ခဲ့ပြီးတဲ့နောက်လက်နေပေါ်မှာမျိုးစုမျိုးသားတွေတော်တော်လာလာနဲ့ပြန်လည်အသက်ဝင်စားပြုလာနေပါပြီ။အကြမ်းဖက်အဖွဲ့လက်အောက်ကလွတ်မြောက်သွားတဲ့မြို့တနေရာမှာတော့ဒါဇင်နဲ့ချီတဲ့လူတွေဟာအသစ်ဖွင့်ထားတဲ့ကုန်းစည်ဆိုင်မှာနှုတ်ခေါက်ဆွဲနဲ့စီသူဘူးစားတဲ့အခြေခံစားတော့ကုန်လေးဝယ်ယူဖို့တန်းစီနေတာကိုတွေ့ရပါတယ်။ IS အဖွဲ့လက်အောက်မှာတော့အရာရာအင်မတန်ခက်ခဲပါတယ်။တော်တော်ယုံကန်ရပါတယ်။အခုတော့ဟုံးနဲ့ဒမတ်စကတ်မြို့ရီမှာလိုပဲပရရှားစစ်တပ်ကပေးတဲ့လူသားချင်းစာနာထောက်ထားတဲ့အကူအညီကြောင့်အခြေခံလိုအပ်တဲ့အစားအသောက်နဲ့အသုံးဆောင်တွေရတဲ့အတွက်အခြေအနေတိုးတက်လာပါပြီ။အခုလက်ရှိချိန်ထိစီးရီးယားအစိုးရတပ်ကမြို့ရဲ့600ရာခိုင်နှုန်းတော်ကိုပြန်လည်သိမ်းပိုက်နိုင်ခဲ့ပြီဖြစ်ပြီးတချို့နေရာတွေမှာ IS အဖွဲ့ဝင်တွေနဲ့ရင်ဆိုင်တိုက်ပွဲတွေဖြစ်ပွားနေစေပါစီးရီးယားမှာရုရှားကျူးထောင်နောက်ခံပေးထားတဲ့အစိုးရစစ်တပ်နဲ့အမေရိကန်နောက်အုပ်စုကကူညီထောက်ပံ့ပေးနေတဲ့အတိုက်ခံအဖွဲ့ဝင်တွေ IS အဖွဲ့ကိုတိုက်ခိုက်မှုတွေဒီပိုင်းနဲ့ထဲပြုလုပ်နေတဲ့အတွက်နှစ်ဖက်ကြားခက်ခဲရှုပ်ထွေးမှုတွေရင်ဆိုင်နေရပါတယ်